လေးရကြကျင်းပနေတဲ့လူခွန်ရေလူကုန်ဒိတ်ခနိုင်ငံတကာရုပ်ရှင်ပွဲတော်ရဲ့ဒုတိယမြောက်နေ့မှာတော့မတန်စွမ်းနေကြောင်ရိုက်ကူးထားတဲ့ရုပ်ရှင်၅ကားကို မတန်စွမ်းနေအတွက်မြန်မာပြည်ကဘာလုပ်ပေးဖို့လိုနေလဲမတန်စွမ်းနေအတွက်ရေတူတဲ့ဆိုင်ရေရှည်ကူညီပေးနိုင်ဖို့မတန်စွမ်းဥပဒေတစ်ခုလိုအပ်နေပြီဒီအတွက်မြန်မာအစိုးရမှာရောအရက်ဖက်အဖွဲ့အစည်းတွေမှာပါတာဝန်ရှိတယ်လို့မတန်စွမ်းသူများရှေ့ဆောင်အဖွဲ့ကမနှွေးစာကြီးဆိုကပြောပါတယ်မတန်စွမ်းတွေခွင့်ရေးဆုံးရှုံးနေရတဲ့အကြောင်းရုပ်ရှင်တွေပြပြီးအများတိအောင်ဖော်ထုတ်နိုင်မယ်လို့သူကဆိုပ
ွဲရပြီးတော့ကျောင်းဆရာပြန်သူတို့လည်းဖြစ်နေလဲဆိုတာလေးကိုရိုက်ပြတာပေါ့နော်အဲဒါမှမဟုတ်မြန်မာပြည်မှာအတန်ဆွမ်းသူတွေဟာကိုယ်တိုင်ဆုံးဖြတ်ဘဝရည်တည်နိုင်ဖို့အရေးချင်းရှိဖို့လိုပါတယ်အဲ့ဒီအပိုင်းကိုမြင့်တင်ပေးဖို့များများမြင့်တင်ပေးနိုင်ဖို့ပေါ့နော်အစိုးရကကျမတို့ရဲ့ပတ်လူမှုဖွဲ့စည်းတွေအရကိုယ်အောင်မြင့်တင်ပေးနိုင်တယ်ဆိုလို့ရှိရင်အတန်ဆွမ်းသူတွေကအမိကိုပြင်ပြီးလွတ်လပ်ရှင်းတဲ့ရည်တည်နိုင်တယ်လို့ကျမယုံကြည်ပါတယ်ဂျန်ရှင်စကွဲနဲ့ဝစီယာယုံတွေမှာကျင်းပနေတဲ့ဒီရုပ်ရှင်ပွဲတော်မှာနိုင်ငံတကာအဆင့် ASEAN အဆင့်ပြည်တွင်းအဆင့်နဲ့တင်းနန်းသားများအဆင့်ဆိုပြီးပြိုင်ပွဲတွေသတ်မှတ်ထားပါဗျ။ရုပ်ရှင်ပွဲတော်ကိုလာကြည့်တဲ့ပြည်သက်ရေတွက်ရာအရှိတောင်အာရှထဲမှာအကြီးမားဆုံးလူခွင့်ရုပ်ရှင်ပွဲတော်ဖြစ်သတ်မှတ်ခံထားရပါဗျ။မတန်ဆွမ်းနေကြောင်းနိုင်ငံခြားစကားတကာပြည်တွင်းမှတန်ကသုံးကနဲ့ animation တကားတို့ကိုဂျွန်16ရက်မှာပြသခဲ့ပြီးမတန်ဆွမ်းနေပါဝင်ပြည်သက်200ကျော်ကြည့်ရှုခဲ့ကြပါဗျ။